ခိုင်နိုင်ကနီမျိုးနယ်ဇေဘင်နင်းကျွေးရနောက်ဖက်ရတော့မှာမျိုးသားချုပ်လောင်း9လောင်းထပ်မင်းကိုဇူလိုင်လ28ရက်နေ့မှာဒေသခံတွေကရှာဖွေတွေ့ရှိခဲ့ပါတယ်အဲ့ဒီရွာနာမှာဇူလိုင်လ26ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးအဖွဲ့ PDF တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးရွာသားတချို့နဲ့ PDF အဖွဲ့ဝင်အချို့ပျောက်ဆုံးနေတဲ့အတွက်ရွာသားတွေကလိုက်လံရှာဖွေရာကနေရုံလောင်းတွေအစုလိုက်ပြုံလိုက်မြှုပ်နှံထားတာကိုတွေ့ရှိခဲ့ကြတာပါဇူလိုင်လ28ရက်နေ့ညနေပိုင်းမှာမြေချင်းတစ်ခုကိုတူးဖော်ခဲ့ရမှာတော့မြှုပ်နှံထားတဲ့ရုံလောင်း၄လောင်းတစ်ပင်မှာကျိုးနဲ့ချိတ်ဆွဲထားတဲ့ရုံလောင်း၁လောင်းမြေပေါ်မှာလဲကျနေတဲ့ရုံလောင်း၂လောင်းကိုတွေ့ရှိခဲ့တယ်လို့အလောင်းတွေကိုကိုယ်တိုင်ရှာဖွေရာမှာပါဝင်ခဲ့တဲ့ရွာသားတအုပ်ကမြန်မာနောက်ကိုအတည်ပြုပြောဆိုပါတယ်ဒီကောင်ကဘုရားတို့ရာကျင်းထဲမှာ၄လောင်းပြန်မှာ၃လောင်း၇လောင်းတွေ့ရတဲ့တွေ့ရှိခဲ့တဲ့ရုံလောင်းတွေထဲမှာအသက်60ကျော်အရွယ်တကြီးပိုင်း2ဦးကိုလဲအင်ကမတန်ဆန်းသူ2ဦးအသက်18ကနေ30ကျော်အရွယ်ရှိသူ4ဦးစုစုပေါင်းရုံလောင်း9လောင်းကိုတွေ့ရှိခဲ့ပြီးအဲ့ဒီရုံလောင်းတွေအားလုံးမှာရိုက်နှက်နှိမ့်ဆက်ညှဉ်းပန်းခဲ့တဲ့ဒဏ်ရာတွေရှိတယ်လို့လဲဒေသခံတွေကဆိုကြပါတယ်တဦးကတော့ညလုံးမှမပါတော့ဘူးဗျာငါလုံးနေပါလို့ပါတော့ကျန်တဲ့ကြီးရောဒီလိုပကုံးနေမှာရောမီးမှာရောနေရတယ်အဲ့လိုမနေ့ကရင်တော့ပကုံးမှာမတွေ့ရတယ်အဲ့လိုခုကြီးနေတယ်မှာတွေ့ရတယ်ကတော့တနက်တိုင်းအရင်ရတယ်ညမနောင်းကရရှိထားတဲ့ရုံလောင်းတူဖုံမှုမှတ်တမ်းဗီဒီယိုဖိုင်ရလူငယ်ရုံလောင်းတစ်လောက်ဟာမျက်လုံးတစ်လုံးပေါက်ထွက်နေပြီးလက်နှစ်ဖက်ကိုပူပြီးကျိုးထုတ်ထားတာကိုတွေ့ရပါတယ်လက်ရှိမှာရုံလောင်းတွေမြုပ်နှံထားတဲ့မြေချင်းတစ်ခုကိုသာတူဖော်နိုင်ပြီးမြေပြင်အနေထားရနောက်ထပ်မြေချင်း၅ချင်းဒီပါကြန့်ရှိနေတယ်လို့ယူဆကြတဲ့အတွက်ရုံလောင်းရေအတွက်ဟာတိုးလာနိုင်တယ်လို့မျက်မြင်တွေ့ခဲ့ရတဲ့ဒေသခံတွေကပြောပါတယ်။အဲ့ဓာတ်ပုံတီတီရဲ့အရင်းနဲ့ပတ်ဝန်းကျင်မှာဒီအဖော်အားဒီတဲ့မြေပြင်မြုပ်ထားတဲ့အပုံစံမျိုးတွေပေါ့ဓာတ်ပုံတီတီလေးပဲရှိနေပေတယ်လို့သိရတယ်ပေါ့။အဲ့ဓာတ်ပုံတီတီဖော်ဖို့အတွက်ဆိုလို့ရှိရင်မိုင်းဒီမှာတို့အနေနဲ့ရှိနေတဲ့အတွက်ကြောင့်မို့လို့တက်လက်ပြီးတော့မှဖော်ဖို့အခက်အခဲနဲ့ဖြစ်နေတယ်အခုလိုနှိမ့်ဆက်တက်ဖြတ်ခံရတဲ့ရုံလောင်း9လောင်းဟာတောထဲမှာတိတ်ရှောင်နေရတဲ့အရက်သားတွေနဲ့စစ်တပ်ရဲ့ဖမ်းဆီးခြင်းကိုခံရတဲ့ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေဖြစ်တယ်လို့မြန်မာနောက်ကဆက်သွယ်မေးမြန်းခဲ့တဲ့ဒေသခံ3ဦးကအခိုင်အမာပြောပါတယ်တွေ့ရှိခဲ့တဲ့ရုံလောင်း9လောင်းကိုတော့အဲ့ဒီနေရာနားမှာပဲဇူလိုင်လ28ရက်နေ့မှာစုပေါင်းပြီးမြေမြုပ်တကြိုခဲ့ကြပါတယ်စစ်ကောင်စီတပ်တွေဟာဇူလိုင်လ28ရက်နေ့မနက်ခင်းကဈေးပင်တွေကျွတ်ရအနားကနေစုခေါက်သွားပေမဲ့အနီးနားကရွာတွေမှာတက်ဖြတ်ပြီးသွာလာလှုပ်ရှားနေတာကြောင့်ရုံလောင်းတွေကိုဆက်လက်တူးဖော်ဖို့နဲ့တေဆုံးသူဘသူဘဝဖြစ်တယ်ဆိုတာကိုအချက်လက်ရှာဖွေစုံစမ်းနိုင်ဖို့ခက်ခဲနေတယ်လို့လဲရွာသားတွေကဆိုပါတယ်စစ်ဗီရီကျွတ်ရနာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာဒေသခံတွေနဲ့အတူပါဝင်ကူညီတိုက်ခတ်ခဲ့တဲ့မုံရမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ MPD ရဲ့အဖွဲ့ဝင်6ဦးတေဆုံးခဲ့ပြီး2ဦးပျောက်ဆုံးနေတယ်လို့လဲ MPD ရဲ့အဖွဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောက်ကိုအတည်ပြုပါတယ်ဒါပေမဲ့ကျွန်တော်တို့ဟိုအတည်ပြုထားတဲ့တပ်ပေါင်းတွေရတော့တချို့ကတော့တိုက်ပွဲတွင်တယောက်စားလောက်ကပဲတိုက်ပွဲတွင်တရားနဲ့ကြောက်ဆုံးပြီးကျင်းတဲ့လူတွေကတော့တိုက်ပွဲတွင်မှာပေါင်းမှန်းလာလက်မှန်းလာဆက်ပြီးမပြေးနိုင်တော့ဘူးဒီကျွန်တော်ကျောင်းဝင်တယ်အဲ့ဒီဘောလုံးအနည်းကကျွန်တော်ပြစ်တက်ခံရတယ်လို့ယူဆတဲ့တပ်ပုံတွေရှိပါတယ်တော့လေတော့မပြေးနိုင်ပဲနဲ့တရားရနေတဲ့ဒီဘောပြစ်တက်ကလာပြီးတော့အနည်းကပြစ်တက်သွားတယ်လို့ကျွန်တော်ကြံနေကောက်ချက်ချပါတယ်ဇူလိုင်လ26ရက်နေ့မှာဖြစ်ပွားခဲ့တဲ့ဈေးပင်တိုက်ပွဲနဲ့ပတ်သက်ပြီး MPD ရဲ့အဖွဲ့ဝင်တွေဟာဈေးပင်တွေရွာကိုအလားလမ်းတစ်ဝက်မှာစစ်တပ်ကကြားဖြတ်တိုက်ခတ်ခဲ့ပြီးလက်နက်အင်အားမမျှတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်တိုက်ပွဲတွင်တေဆုံးခဲ့တဲ့ MPD ရဲ့အဖွဲ့ဝင်တွေဟာလူငယ်တွေဖြစ်ပြီးသက်18နှစ်အရွယ်10နှစ်အောင်ထားတဲ့လူငယ်တဦးလည်းပါဝင်တယ်လို့လည်းသိရပါတယ်တေဆုံးခဲ့တဲ့ MPD ရဲ့အဖွဲ့ဝင်တွေရဲ့နာမည်ကိုတော့အဖွဲ့အတွင်းမှတ်တမ်းတင်ထားပြီးလက်ရှိအခြေအနေအရထုတ်ပေါ်ပြောလို့ခြင်းမရှိသေးဘူးလို့လည်းအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်သူကတော့6လောက်တစ်ဖက်ကတော့ပေါင်မှတော့ကြီးမှန်းတယ်နောက်ထပ်ဘက်က6လောက်ကတော့ရိုက်ချူခံထားရတယ်ဒီကျင်ပတ်တီကတော့7နာရီဆောင်ခံထားခဲ့တဲ့တန်ရာရှိတယ်လက်ကတော့ဓာတ်နဲ့ပုံခံထားတယ်ညနာကတော့ကျင်းနဲ့ညနာပြောင်းကမတ်တင်နဲ့ရိုက်ထားတဲ့တန်ရာရှိတယ်စီဗီရီရွာကိုလာရောက်ကူညီတိုက်ခိုက်ပေးခဲ့တဲ့အနီးနားရွာက PDF အဖွဲ့ဝင်တအူးကိုလည်းဓာတ်ရည်နဲ့တည်ဆုံနေတာကိုတခြားနေရာတနေရာမှာတွေ့ခဲ့ရတာကြောင့်ဇူလိုင်လ29ရက်နေ့ညနေပိုင်းမှာရွာကိုအလောင်းပြန်တည်ယူခဲ့ပြီးတချို့ခဲ့ရတယ်လို့ဆွေမျိုးနိဆက်တော်သူတို့ကပြောပါတယ်။ဒါပြင်ဇီးပင်းရင်းရွာအနားမှာတွေ့ရှိခဲ့တဲ့နှိမ့်ဆက်တက်ဖြတ်ခံထားရသူတွေရဲ့ဖုံးတွေတနက်တွေစားတဲ့ပစ္စည်းတွေကိုလည်းစစ်တပ်ကယူဆောင်သွားတာကိုကြားသိရတယ်လို့လည်းသူကဆက်ပြောပါတယ်။ကျွန်တော်တို့ကအလောင်းရတော့ဇက်နာရောက်ခနေနိုင်သူကလည်းအပြည့်နိုင်တယ်လို့နားတဲ့အချိန်လောက်ကျမှာဖမ်းလို့မရဘူး။သူကလည်းတနက်ပြစ်ခံရတယ်။ကောင်းနေလေခြေတောင်ထုထားတယ်ဒီကသူကမပြေးနိုင်တဲ့တန်ရာတော့လို့တန်ရာရလို့မပြေးနိုင်ဘူး။သူကမော်လို့မပြေးနိုင်ဘူး။ဒီကတော့
ဒီဘောတိတ်ထူတာပေါ့ကျွန်တော်တိတ်ထူတာလေကျွန်တော်လည်းလိုက်ကြတယ်။ခေါင်းကြီးကတခြားတော့တခြားမှာရှိအောင်လုပ်တာသူကစီမင်းနေကျွရနာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲပြီးမှာရွာအနောက်ဖက်ယာတော်မှာတွဲခဲ့ရတဲ့ရုံလောင်း9လောင်းနဲ့တခြားနေရာမှာရုံလောင်း1လောင်းထက်မနည်းတွဲခဲ့ရတာကြောင့်လက်တလုံးမှာရုံလောင်း7လောင်းကိုသာမြန်မာနောက်ကအတည်ပြုနိုင်ပါသေးတယ်။အဲ့ဒီစီမင်းနေကျွရနာမှာနှိပ်စက်တက်ဖြတ်ခံထားရတဲ့ရုံလောင်းတွေတွဲရှိမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်ထားတာတော့မရှိသေးပါဘူး။စစ်ကောင်စီတပ်တွေဟာကဏီမြို့နယ်အတွင်းအရသာပြည်သူတွေပေါ်အစုလိုက်ပြုံလိုက်တက်ဖြတ်ခဲ့တဲ့ဖြစ်စဉ်မျိုးကိုဇူလိုင်လ9ရက်နေ့မှာလဲကျူးလွန်ခဲ့ပါသေးတယ်။ကနေမျိုးနဲ့ရင်းရွာမှာစစ်တဲ့ရံကိုကြောက်ပြီးတောတောင်တွေထဲထွက်ပြေးတိတ်ဆောင်နေရတဲ့စစ်ပေးဆောင်ပြည်သူ15ဦးကိုဇူလိုင်လ9ရက်နေ့မှာစစ်ကောင်စီတပ်တွေကဖမ်းဆီးတပ်ဖြတ်ခဲ့တာပါ။ဘုလိုမျိုးစုလိုက်ပြုံးလိုက်ဒါစစ်ရဲမကျူးလွန်ပြီးတဲ့အခါမှာတပ်ဖြတ်ပြစ်လိုက်တယ်ဆိုလို့ရှိရင်ဒီဘက်မှာရှိနေတဲ့တော်လန်ကြီးလုပ်နေတဲ့ပုဂ္ဂိုလ်လေးစီးပီးသားတွေကအင်တာမအဲဒါမျိုးတွေမြင်ပြီးတဲ့အခါမှာတော်လန်ချင်းကြားသွားနေတယ်ဆိုလို့ရှိရွေးချက်နဲ့တုတ်ကလာဆိုတော့စဉ်းစားကြည့်အဖြစ်စစ်ကောင်စီတပ်ကကနေမျိုးနဲ့ဒီကိုဝင်းဆောင်လာတာပြီးထိုတိုင်ချင်တော့မဟုတ်ဘူးသူစီရင်ဆင်းရဲဖြစ်တဲ့အခါမှာပြည်သူလူထုကိုဒီလိုမျိုးနှိပ်စက်ခြင်းလို့ညှဉ်းပန်းခြင်းလို့ဖြစ်နေတယ်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေအားကောင်းခဲ့တဲ့ရမပင်မြို့နယ်နဲ့ကဏီမြို့နယ်အတွင်းကကြေးရွာတွေကိုစစ်တပ်ကပိတ်မထားပြီးဧပြီလအတွင်းလောက်ခရေကဝင်ရောက်စီးနင်းနေပြီးဒေသခံတွေကစစ်ကောင်စီတပ်တွေကိုတူမီတနက်တွေနဲ့ပြန်လည်ခုခံခဲ့ကြပါတယ်ကဏီမြို့နယ်နဲ့ရမပင်မြို့နယ်အတွင်းကကြေးရွာတွေကိုစစ်တပ်ကမကြကနာဝင်ရောက်မှွေနှောက်ရှောက်ဖွေတာကြောင့်ဒေသခံတွေကရွာမှာအတီတကျမနေနိုင်ပဲနေရက်စွန့်ခွာထွက်ပြေးတိတ်ဆောင်နေရပါတယ်ဇွန်လ23ရက်နေ့နဲ့24ရက်နေ့မှာလည်းကဏီမြို့နယ်အတွင်းကစဖို့ကြီး၊နှက်ကြီး၊ရင်းရင်တက်ခတ်စတဲ့ရွာတွေကိုချင်းတွင်းမြစ်အတွင်းကနေစစ်ရရင်ကိုးစည်းကပြစ်ခတ်ခဲ့တာကြောင့်ကျွရတဲ့ကနေအင်းနေမိလောက်ပျက်စီးခဲ့ပြီးအသက်30အရွယ်ကိုဝင်းတဲ့တဦးနဲ့မျိုးသား2ဦးဒဏ်ရာရခဲ့ပါတယ်စစ်ကောင်စီတပ်တွေဟာကဏီမြို့နယ်အနားကရွာတွေမှာတက်ဖြတ်လှုပ်ရှားနေတာကြောင့်လင်ပုံးရီ၊လဲရှည်တွင်းဈေးပင်တွင်းချောင်းမစတဲ့ကျွရအောက်စု5စုကဒေသခံ1000နီးပါးဟာထွက်ပြေးတိတ်ဆောင်နေရတယ်လို့စစ်ပေးဆောင်ပြည်သူတွေအရေးလိုက်လံကူညီပေးနေသူတွေကဆိုကြပါတယ်ခင်ဗျာ